ပန်းကလေးကပန်းကလေးဖြစ်ရတာတိတ်ဆိတ်ပါပုံမရဘူးသူ့မှာရင်ခုန်စရာဂနာနာမရှိကွယ်တို့ရဲ့မွေးယုံလာယုံနဲ့ပန်းတပွင့်ရဲ့ဝတ္တရားကုန်မတဲ့လားပန်းကလေးရဲ့မင်းစစ်ကူလေးနဲ့ငါ့ကိုပြစ်ပါတစ်ချက်ပြည့်ရင်တကောင်ကြရမယ်လို့12လရာသီလုံးလုံးကို့မှာမေတ္တာတရားကိုပြောပြဖို့ရေမီအပြည့်အစုံနဲ့ခန့်ခန့်ကြီးအကြက်ရိုက်နေသူပန်းကလေးရေနှလုံးသားထဲကလေရင်ပြန်တွေအတန်မဲကြားနေရအိုဇုံးလွာပါတာကနေနောက်ဖေးဝင်းထရံလေးပြတ်နေတာအထိအချက်မရှိရင်ဘယ်အရာမှပြန်ကောင်းလာနိုင်မှာမဟုတ်ပါဘူးပန်းကလေးရေစောင့်ဆိုင်မှုတွေကြံ့ကြာလုံးစန္ဒတွေအိမ်မက်ထဲပွင့်ကြကျေစုံညရဲ့ဘူးစင်လေးအောင်မှာအချစ်နဲ့ကပါဟိုအောင်မင်းအောင်မွေလို့ပန်းကလေးရေချစ်ချော်လက်ချော်အလွမ်းလေးတော့မင်းမရသင့်ဘူးလားရှေးရည်စက်တွေချောကလက်ထဲပြီးမင်းအတွက်လက်ဆောင်ပေးခြင်းတယ်ကွယ်တို့ရဲ့ဝေးယုံလာယုံနဲ့ပန်းတပွင့်ရဲ့ဝတ္တရားကုန်မတဲ့လားပန်းကလေးရေလမ်းထိပ်မွေးငါဆိုင်လေးကလည်းနိဗ္ဗာန်အထိမင်းနဲ့အတူသွားခြင်းတယ်နေ့တွေညတွေတစ်ခုပြီးတစ်ခုအရစ်ပြုံးသွားလိုက်တာဒီတဆောင်းကုန်လဲကို့မှာပေါမွန်တလုံးဟောင်းတယ်လို့ဟောင်းယုံသားဒါပေမဲ့သူ့မှာရင်ခုန်စရာဂနာနာမရှိပန်းကလေးရဲ့ကောင်းကင်မြန်အရွယ်ရောက်စေခြင်းလားပေါ့နှင်းကြတာနေထွက်တာပန်းပွင့်တာပြီးတော့ကြပြာရွတ်တာတဘာဝတရားကိုမှမယုံရင်မင်းနဲ့ငါဘာကိုယုံမလဲမောင်သိန်းစော